ဒီနေ့ကဟိုပေါ့တဝဲကဘာသာဆုံးသင်တန်းသူအဲထိထိလိုက်ပါเนาะတပည့်ထိထိလိုက်ဝတ်စုံလေးတွေဘာဘီကောင်းလေးပေါ့เนาะအာ A4 ကောင်းပေါ့เนาะကတ်တင်လေးကရွှေရောင်လေးနဲ့စင်ဒရီလာလေးလို့ချစ်စရာလေးအားလေးရဲ့ပြီးတော့သူ့ရဲ့ဖျက်ဆက်ကတ်တင်လေးပေါ့เนาะကိုလုံးလေးလေးပေါ်တယ်ဝယ်တွေတိုက်ပလေးလဲသွားတယ်အဲ့လိုပုံစံမျိုးလေးအမိပန်းကပီအောင်လေးပေါ့အောင်လေးရဆန်းဆန်းလေးအားလေးကိုညီမလေးနန်းရွှေရဲ့ပြီးတော့ညီမလေးတင်စားမြို့မူရဲ့ပြီးတော့ပရဇနာကိုဆက်ထအောင်ရဲ့အားလုံးကချစ်တဲ့တူတူရဲ့ပေါ့နော်ရိုက်ကြပါရဲလို့တူတူရဲ့ဝတ်စုံလေးလဲပါပါခင်ဗျဟိုါဆရာရတုတူပဲပါဟိုါအဲ့ဒီဝတ်စုံလေးနဲ့ဆိုတော့ဟိုါတင်တဲ့ခါမှလေးပေါ့နော်အဲ့ဒါလေးတွေကဟို SSL တွေလည်းတိတ်မတုံးတာဘာဖြစ်လို့လဲဆိုတော့ဟိုါဆရာတင်တဲ့ကတိလေးတွေကိုပေါ်စီပြီးလို့ဆရာတင်တဲ့ကတ်တင်လေးတွေဆိုလဲအရန်ကောင်းတယ်အဲ့ဒါကြောင့်ဟိုါ SSL တွေလည်းတိတ်မတုံးတာဘူးအရန်လည်းကြိုက်တယ်မင်းသမီးတွေနဲ့လည်းအရန်လည်းလိုက်တယ်ဒီနေ့ဖိုတိုရှူတင်နေရတော့တော်ဝဲကဒီဇိုင်နာမထီထီလိုက်ရဲ့ဝတ်စုံပေါ့နော်ကိုရတို့အဲ့တို့နောက်ရဲ့ဖန်တီထားရဲ့ဝတ်စုံ၃စုံရိုက်ကူကြီးရှူတရပြန်လာဆိုနေနေတော့ဝီဖြစ်နေဒါမဲ့စူးစမ်းပြီးတော့တနိုင်ဆုံးတော့ရိုက်ကူနေတယ်မိတ်ကကကိုဖိတ်လောဝေရနာလည်းကိုဖိတ်ပါပဲရှင့်အဲဒီနေ့ရိုက်ကူရဲ့ဖိုတိုကတော့ DJ ဖိုတိုဂရပါပါပဲဟုတ်အဲဒီဇိုင်နာကိုရတို့ရဲ့ဝတ်စုံက၂စုံနောက်ပြီးတော့နောက်ခေါင်းဝင်လေး၃စုံပါတာကြတော့ဒီဘက်ကမထီထီလိုက်ရဲ့ဝတ်စုံလေးပေါ့နော်ဟုတ်အဓိကတော့လေရတုရဲ့တင်တန်းမှာအမြဲပြောလို့ရှိပါတယ်ရတုတင်တန်းကအမှန်တကယ်ပြောင်းလဲတိုးတက်အောင်သင်ပေးတာဖြစ်ပါတယ်ပညာရက်တစ်ခုဘာသာရက်တစ်ခုတွေကိုသင်ကြားပေးတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ရတုကိုယုံကြည်စွာအားကိုးစွာနဲ့တင်တန်းလာတတ်တဲ့သူတွေကိုဒီဒီဇိုင်နာလောကရဲ့မှာနေရာတစ်ခုရလာတဲ့အထိပေါ့နော်လက်တွဲခေါ်ပေးတဲ့တင်တန်းအကြောင်းမျိုးဖြစ်ပါတယ်လို့ပြီးတော့အချိန်တိုတွင်းမှာပဲထိထိရောက်အောင်လည်းအမှန်တကယ်ပြောင်းလဲတိုးတက်အောင်သင်ပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့ဟိုတင်တန်းသားတွေရဲ့လက်ရာလေးတွေကိုတကယ်လက်တွေ့ပေါ့နော်ချပြတာဖြစ်ပါတယ်တင်တန်းသားတွေကပေါ့နော်ပညာရက်တစ်ခုတွေတော်နေုံနဲ့ခုနကလိုပတ်တန်လေးကျွမ်းကျင်မဲ့ကတ်တင်နေကောင်းတဲ့ချိုးချိုသားတွေတည်သက်ယုံနဲ့ဒီဒီဇိုင်နာလောကမှာနေရာတစ်ခုရလာဖို့ဆိုတာမလွယ်ပါဘူးလမ်းကြောင်းတစ်ခုပေါ်ရောက်လာဖို့တော့ပေါ့နော်အဲဒီကနေပြီးတော့ဆရာကောင်းသမားကောင်းတယောက်နဲ့ရှေ့ရနေလို့သူတို့မအားမရက်တည်ပေးတဲ့ဆွဲခေါ်ပေးတဲ့သူတို့လက်တွဲခေါ်ဆောင်ပေးတဲ့အနေထားမျိုးနဲ့ရိုက်ပေးတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဟိုဒီလိုရိုက်ကူးကြီးတွေမလုပ်ပေးဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့သူတို့ကပညာတော့တော်နေမဲ့ကိုကြီးရွာလေးမှာကိုနယ်ပယ်ပတ်ဝန်းကျင်လေးမှာပဲနစ်မြုပ်နေုံနဲ့အဆင်မပြေနိုင်ဘူးပေါ့နော်။ဒါကြောင့်မလို့သူတို့ရဲ့လက်ရာလေးတွေကိုဒီလိုမျိုးမီဒီယာတွေနဲ့ချပြပေးတယ်ပြီးတော့ online အနေနဲ့ YouTube live လေးနဲ့ပြပေးတဲ့ခါကျတော့သူတို့ရဲ့ဝတ်စုံလေးတွေကိုဟိုသူတို့ရဲ့လက်ရာလေးတွေပေါ့နော်စူးစမ်းမှုလေးတွေကိုအများလက်ခံလာတာပေါ့နော်။ဒါကြောင့်မလို့သူတို့ပေါ်နေအောင်ကွဲထုတ်ပေးတာပါလို့ပြောချင်တာပါ။ဟုတ်။2018အတွက်သူကြားတဲ့အမှတ်တရတွေဆိုလို့ရှိရင်တော့ဒီဝတ်စုံတွေအများရရဒါရတုလေးကျေးဇူးတင်ရပါတော့ရတုရဲ့ဝတ်စုံတွေအများကြီးဝတ်ပြီးရိုက်ခွင့်ရတယ်ပုံလေးယူတယ်ကြိုက်လေးကြိုက်တယ်ဟိုဘယ်လိုခေါ်မလဲဟိုကအာကြမဟုတ်တော့တဲ့အချိန်မှာ MC အနေနဲ့တိတ်ပြီးတော့ဓာတ်ပုံရိုက်စရာလမ်းကြောင်းကနည်းနည်းဝေးသွားပါတော့ဒါမဲ့ fashion ကလည်းခေါ်သုံးတယ်ရတုကလည်းခေါ်ရတယ်ဆိုတော့ဒါရတုလေးကျေးဇူးတင်ရမယ် fashion လည်းကျေးဇူးတင်ရမယ်အလှပုံတွေရိုက်ဖြစ်တယ်အဲ့ဒါကိုလည်းအတင်းနဲ့မိတယ်ပေါ့နော်နောက်ပြီးတော့ဘာတွေလို့ဖြစ်လဲဆိုရင်တော့ကျွန်တော်လုံနေကြမဟုတ်တဲ့အရာလေးလည်းလုတ်ဖြစ်ခဲ့ရလေးတွေရှိပါတယ်2019အတွက်ကတော့ဗာရီပြင်ဆင်ထားလေးဆိုရင်တော့ဒီတက်ပူပြီးတီတီငင်ငင်နဲ့ MC လုတ်ကိုအကောင်းဆုံးဟိုလုံနိုင်အောင်လို့ကြိုးစားမယ်လို့စိတ်ကူးထားပါတယ်နောက်ပြီးတော့ program ရိုက်ခွင့်ရတယ်2018မှာ program နှစ်ခုရိုက်ခွင့်ရတယ်ဟိုကကျဲကလေးတွေမူကောင်းခင်ရဲ့နောက်ပြီးတော့ Manny Locker Game Show ရဲ့ဆိုတော့အဲ့အလီရတော့အမှတ်တရအားရစီအဲဒီစာအုပ်ထဲမှာအနုပညာရှင်တွေအများကြီးရောဒီဇိုင်နာတွေအများကြီးရောမိတ်ကအာတစ်စ်တွေအများကြီးရောဘန်းအလှနေပေါ့နော်အဲ့လိုမျိုးအများကြီးဟိုပါဝင်ပြီးတော့အားဖြည့်ထားကြပါတယ်လို့အားပေးပါတယ်။အမြန်ပြောတယ်ဘလို့ကိုကလည်းဒီဒီဇိုင်နာဝတ္တနာကိုငငယ်လေးကလေးကဝတ္တနာပါတော့အခုလိုမျိုးဟွာလေးဟွာအင်ဂျီလေးတွေကလည်းဟိုကကိုရဲ့ကတ်တင်လေးတွေကလည်းအရန်လည်းကောင်းတယ်မိသမီးတွေဝတ္တာနဲ့လည်းဟိုကွက်တိဖြစ်တယ်ဆိုတော့အရန်ကိုပြောတယ်။ဘာဆိုတော့ဟိုစာအခုရိုက်ပြီးတာဆိုတော့နှစ်စုံထရိုက်မှာတဆုံကြံသေးတယ်။အဖွက်ထားနှစ်ဆုံစလုံးတော့ကြိုက်တယ်။ကြိုက်တယ်ဆိုတော့ခုနကထမသိန်းလေးကြတယ်လူငယ်ရမ်းဆန်တယ်ဒီခန်းနာတာတွေဟိုနန်းဆန်တာတခုမှမရှိတော့မရှိတော့ပဲချက်စရာလူငယ်ပုံစံလေးကိုဖန်တီးပေးထားအတွက်ကြိုက်တယ်။ဒီရွှေရောက်ကဝယ်လေးကြပြန်တော့လဲဟိုစင်ဒရယ်လာပုံစံမျိုးလေးပေါ့ဖန်တီးထားတာလေးတွေကကိုကြိုက်တဲ့အရာလေးလည်းဖြစ်နေရွှေရောက်လေးဟိုရောက်ကလည်းပန်းရောက်လေးလူငယ်ဆန်ပြီးချက်စရာကောင်းတဲ့အရာကာလာတစ်ခုပဲသူကစင်မြန်ပေးထားဆိုတော့နှစ်ထည့်ဆုံးရန်ကြိုက်တော့တီထွင်ပေးတယ်ပေါ့နော်ပြောလို့ဆိုအဲ့တော့ तू ဖန်ပြီးတော့မဆိုနာစိတ်ချရုပ်ကြီးရဒီလာမဲ့မွေးနေ့28ရက်နေ့ကြာရင်တော့ဝမ်းမဲ့မွေးနေ့ကြာဖျားသားကြောက်တော့ကိုရတို့ပဲအဲ့ तू ရဲ့လက်ရအောင်ရှုံးနေဟာဆရာစီမာဟာလာတက်ပါလို့ဟာခိတ်ခေါ်ပါတယ်ဆရာဟာတကယ်စိတ်တနာလဲကောင်းတယ်ဆရာဟိုစိတ်မပြေဘူးဆိုတော့အကုန်လုံးဆရာအကုန်လုံးစီပြောင်းလုပ်ပြီးတယ်ဟုတ်
အညီမလေးနန်းရွှေရကြတော့အမှဒီပြီးခဲ့တဲ့ academy တော့လေဒီငှက်မွေးလေးနဲ့ပေါက်ထားရင်အတူနဲ့လိုက်ဖက်တဲ့ပုံစံမျိုးချက်ဆက်ကောင်းတဲ့ပုံစံမျိုးလုပ်ထားပါတော့အဲ့တော့ဒီအခုသူနဲ့ time သိမ်းရိုက်မဲ့ခါမှလည်းသူ့ရဲ့ things လေးပေါ့သူဆိုလို့ရှင်လိုမျိုးလေးလူလေးကမှတ်မိနေသူချက်ဆက်လေးပေါ့ငှက်မွေးလေးနဲ့သူနှောက်အောင်လုပ်ပေးထားဆိုခါကြတော့အယောင်လေးကလည်းပန်းအောင်နဲ့ဟိုစိမ့်ညာလေးဆိုတဲ့ခါကြတော့လေအယောင်လေးနှစ်ယောင်ကလည်းဆက်ထားလဲစမ်းတယ်အဲ့တော့ဟိုနန်းစန္နာတွေခန်းနာထဲဝါတာတွေဆိုတဲ့ look တွေကနေဖြောက်ချလိုက်တယ်အချစ်စရာကောင်းပြီးတော့လူငယ်ဆန်တဲ့ပုံစံမျိုးလေးပေါ့နော်ဟိုတွက်လက်ပြီးတော့လွင်မျောနေတဲ့ပုံစံမျိုးလေးဖန်တီးထားတယ်ပဝါလေးကိုလည်းဖြတ်ဆက်ကလေးပဝါလေးကိုပန်းပုံစံလေးကတ်တင်လေးနဲ့အလှုပ်ကလေးပေါ့နော်တွဲလောင်းလေးလုပ်ပေးထားတယ်အဲ့တော့ချစ်စရာကောင်းတဲ့ပုံစံမျိုးလေးကိုဟိုမြင်မှုနေကြပုံစံတွေကကွဲထွက်ပြီးမြင်ရမှာပါလို့ပြီးတော့တင်စာနဲ့ရိုက်ထားတဲ့စွန်ကျွေးလေးရဆိုလဲဗီဒါလေးကိုပလဲသီးလေးနဲ့ပေါ့နော်ပန်းအဖက်အကြွကြွလေးနဲ့ဆိုတော့အဲတကယ်ကိုချစ်စရာကောင်းပြီးတော့ကြော့ရှင်းတဲ့လူငယ်ဆန်တဲ့ပုံစံမျိုးလေးတွေပေါ့နော်အဲ့တော့ဟိုငယ်ရွယ်ခြင်းနဲ့နှုပြိုခြင်းနဲ့လမ်းဆန်းတက်ကြွရဲ့မင်္ဂလာပွဲမျိုးလေးဖြစ်စေခြင်းနဲ့ဆိုလို့ရှိရင်တော့အဲတူတူအခုစီစဉ်ထားသူမျိုးလေးတွေကိုဝတ်ပါလို့စီစစ်တော်ပါခင်ဗျာတတား